ဒီလူကသူ့လက်ချောင်းကိုဆိုဖာအောက်မှာပုတ်ဆွဲလိုက်ပြီးဘာရီရှိနေလဲဆိုတာကြည့်ဖို့အနုကြီးမှမြောင်းစီတန်းသွားခဲ့လေသူအန်လာတင်သွားတာကတော့လက်ချောင်းမှာမွှားကောင်လေးတွေနဲ့အနုစီဝါပိုးမွှားလေးတွေပြိနေတာပါပဲသူကပိုးတဲ့အယ်ကိုဟောနဲ့လက်ကိုတုတ်လိုက်ရင်အားလုံးသေသွားမယ်လို့ထင်ခဲ့ပြီးမြင်အများပြားကအသက်ရှင်နေစေဖြစ်တာကိုသတိပြုမိခဲ့တယ်အဲ့ဒါနဲ့သူကဟိုက်ဒရိုဂျင်ပါအောက်ဆိုင်နဲ့ထပ်ဆန်းကြည့်ပြန်တယ်ဒါတော့မှအချို့ကလှုပ်ရှားနေတော့မယ်ဒါကြောင့်သူကဓားလေးနဲ့အဲ့ဒီအရာတွေကိုချစ်ထုတ်ပြီးမှန်များပေါ်တင်ကမီးချင်းနဲ့အပူပေးကြည့်လိုက်တယ်အဲ့ဒီနောက်အနုကြီးမှန်မြောင်းနဲ့ထပ်ကြည့်တဲ့အခါမှာတော့ဒီတစ်ခါမှာတော့သူတို့အားလုံးBeta, make some feel like Baba.